ီဗီဒီယိုကြည့်နေတဲ့လူငယ်တွေအနေနဲ့ relationship ရှိသည်ဖြစ်စေ FA ဖြစ်နေသည်ဖြစ်စေအဲ့တော့ relationship ရှိမရှိရှိကျွန်တော်တို့သတိထားမယ့်အချက်တစ်ချက်ဒီ relationship ဆိုတဲ့အရာဒီကျွန်တော်တို့ life ရဲ့ဘဝကြီးရဲ့ center ဆိုတဲ့ဥမဘဟုချက်တိုင်မဖြစ်သင့်ပါဘူးအကယ်ကိုက FA ဖြစ်နေဆိုလဲရတယ်ဒါမှမဟုတ်ကိုက relationship တစ်ခုထဲမှာရှိနေဆိုလဲရတယ်ကျွန်တော်တို့သတိထားမှာဒီကျွန်တော်တို့ဘဝမှာအရေးအကြီးဆုံးဆိုတဲ့mission တခုကျွန်တော် create လုပ်ထားမှာ။အဲ့ဒီအရာကျွန်တော်ဝါသနာပါတဲ့အရာဒီအောင်မစင်းလိုက်ရင်မနေနိုင်အောင်မလုပ်ရရင်မနေနိုင်တော့ဆွဲလန်းတဲ့အရာဖြစ်ရမယ်။အဲ့ဒီအရာမဖြစ်မနေရှိဖို့လိုအပ်တယ်။အဲ့တော့ relationship ထဲရောက်နေတဲ့အချိန်မှာလဲကျွန်တော်ရဲ့ဒီ life mission ကိုကျွန်တော်အကောင့်ထဲပုံနေဖို့လိုအပ်တယ်။ကိုယ့်ရဲ့ value ကို up မလုပ်သွားဘူးဆိုရင်ကိုယ့်ရဲ့ partner အချိန်မှာကိုယ်ဒီပြင်းစရာကောင်းတဲ့သူတိုးတက်မှုမရှိတဲ့သူတယောက်ပြထားခဲ့ခံ။အဲ့တော့အများစု relationship တွေပြတ်ကြတယ်။ပြတ်သူ့မှန်တယ်ကိုယ်မှန်တယ်မငင်းမဲနဲ့ကျွန်တော်တို့ relationship ပြတ်ချင်တဲ့လူဘဝမပြတ်ပါဘူးအရေးကြီးတယ် relationship ပြတ်ပြီးတော့ချို့က negative addiction တွေဖြစ်လာပါလဲဆိုရင်အတော့အစားအပျော်ပါဒါမှမဟုတ်ရင်ဒီတယောက်နဲ့မရတော့နောက်တယောက်နဲ့ဘာလို့မှဆုံးခန်းတိုင်းမှာမဟုတ်ကျွန်တော်အခုနကပြောခဲ့တဲ့ relationship တွေမဝင်ခင်တော့မဟုတ် relationship တွေမှာရှိနေတဲ့အချိန်မှာကိုယ့်ရဲ့ life mission တစ်ခုကျွန်တော် create လုပ်ထားမှာဆိုရင် relationship တစ်ခုပြတ်သွားတိုင်းနောက်ကိုယ်နဲ့ထိုက်တန်တဲ့သူမရခင်အချိန်မှာကျွန်တော်တို့လမ်းလွဲမသွားအောင်ထိန်းသိမ်းပေးမယ့်အရာကလားအဲ့တော့ပြော relationship ဒီဘဝကြီးမဟုတ်ဘဝကြီးရဲ့အစိပ်ပိုင်းတစ်ခုသားဖြစ်တယ်တွေ့ကြတစ်ခုကြရင် yes တုံးမှာပြပါကျေးဇူးတင်ပါတယ်ကျွန်တော်ကိုနိုင်ဦးပါ